အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်က driver တွေကို backup restore လုပ်လို့ရတဲ့ software လေးတစ်ခုနဲ့မိတ်ဆက်ပေးခြင်းနဲ့အဲ့ကောင်ရဲ့နာမည်ကတော့ double driver လို့ခေါ်ပါတယ်ဒီကောင်ကဘာတွေအဆင်ပြေလဲဆိုတော့ကျွန်တော်တို့လက်ရှိကွန်ပျူတာမှာတွင်းထားတဲ့ driver တွေကို backup ထုတ်ထားလို့ရတယ်ပြန်သွင်းလို့ရတယ်အဲ့ဒါဆိုတော့ဘလို့အခြေအနေမျိုးတွေမှာကျွန်တော်တို့သုံးလို့ရလဲဆိုတော့ကျွန်တော်တို့ရဲ့ကွန်ပျူတာ Windows ပြန်တင်တော့မယ်အဲ့ချိန်မှာ driver တွေကိုတင်ထားလို့ရတယ်Windows ပြန်တင်တော့မယ်ပြန်တင်တော့မဲ့အချိန်မှာ driver တွေကိုတင်ထားပြီးတော့ကျွန်တော်တို့ Windows တင်ပြီးတာနဲ့တင်ထားတဲ့ driver တွေကိုပြန်သွင်းလိုက်လို့ရတယ်အဲဆိုတော့ internet ကနေပြန် down စရာမလိုဘူးသို့မဟုတ် Windows update တွေပါလေလုပ်စရာမလိုတော့ဘူးပေါ့နော်သွင်းပြီးသား driver လေးတွေပြန်သွင်းလိုက်တယ်ဆိုတော့နောက်တစ်ခုက driver ရှားတဲ့ဒီ printer driver တွေအဲ့လိုမျိုးတွေပေါ့နော် driver ရှားတဲ့ laptop တွေဆိုရင်လည်းဒီလိုမျိုး backup ထုတ်ပြီးတော့တင်ထားလို့ရတယ်အဲဆိုတော့အခုကျွန်တော်နဲ့အတူတူတစ်ချက်လိုက်ပြီးတော့တုံးကြည့်ရအောင်เนาะအဲဆိုကျွန်တော်ဒီ folder link လေးကိုပေးထားမယ် double driver အဲ့ဒီမှာ dd ဆိုတဲ့ EHC လေးပေါ့เนาะဒီ dd ဆိုတဲ့ EHC လေးကို measure နဲ့ချက်နှိပ်ပြီးဖွင့်မယ်ဖွင့်ပြီးကျွန်တော်တို့ခလုံးနှစ်ခုတွေ့မယ် backup ရယ် restore ရယ်အဲဆိုတော့အခုကျွန်တော်အရင်ဆုံး backup ထုတ်လိုက်မယ်ပေါ့เนาะ backup ကိုနှိပ်မယ်နှိပ်ပြီးကျွန်တော်တို့ scan current system ဆိုပြီးတော့လက်ရှိ system ကို scan လုပ်လို့ရတယ်ဒါဆိုရင်ကျွန်တော်တို့ဘာတွေထွက်လာမလဲဆိုရင်ဒီတွင်းထားတဲ့ driver လေးပေါ့เนาะ Nvidia driverဒီအခုဆိုရင်ကျွန်တော်ဆိုရင်1660 Ti display driver audio driver เนาะပြီးရင် Netwrok driver အဲ့လိုမျိုးလေးတွေတွေ့မယ်ဒီအမှန်ချင်းမချစ်ထားတဲ့ဟာတွေကတော့ဒါ Windows Microsoft driver တွေဆိုတော့ဒီအမှန်ချင်းမချစ်ထားဘူးပေါ့နော် Microsoft driver တွေကတော့ backup ထုတ်စရာမလိုဘူးအဲဆိုကျွန်တော်တို့စပြီး backup ထုတ်ချင်တယ်ဆိုရင်ဒီမှာ backup now ကိုတစ်ချက်နှိပ်မယ်နှိပ်ပြီးရင်တော့ဘယ်မှာ save မလဲမင်းကျွန်တော်အလွယ်တကူပဲပေါ့နော် desktop မှာပဲတစ်ချက် save ပြီးတော့ okay ပေးလိုက်မယ်ဒါဆိုရင်ဒါစပြီးတော့ကျွန်တော်တို့ရဲ့ computer တွေက driver file တွေကို backup ထုတ်နေပြီအဲဆိုကျွန်တော်တို့ laptop မှာဆိုရင်ဒီ wifi driver တွေ touchpad driver display driver တွေကဒါအဆင်ပြေပေါ့နော်ကျွန်တော်တို့backup ထုတ်ပြီးတင်ထားတယ်ဆိုတော့ Windows တင်ပြီးတကာလာလဲကျွန်တော်တို့ driver အတွက်စိုးရိမ်စရာမလိုတော့ဘူးဟုတ်ပြီအဲ့ဆိုတော့ backup ထုတ်ထားတဲ့ driver ကဘယ် operating system နေနဲ့ကိုက်ညီလဲဆိုရင်7မှာထုတ်ထားရင်တော့10မှာသုံးလို့အဆင်ပြေမှာမဟုတ်ဘူးဒါပေမဲ့8မှာထုတ်ထားတယ်10မှာသုံးမယ်ဆိုရင်အဆင်ပြေမယ်10မှာထုတ်ထားတယ်17မှာသုံးမယ်ဆိုရင်လည်းအဆင်ပြေတယ်810 17ကအတူတူပဲ Windows 7ကတော့မတူဘူးပြီးရင်3264လည်းကွဲတယ်အဲဆိုတော့ကျွန်တော်ရဲ့ကွန်ပျူတာကဒီ64 bit ပေါ့နော်64 bit ဆိုရင်64 bit ကွန်ပျူတာချင်းဆိုရင်ပြန်သုံးလို့ရတယ်ဒါပေမဲ့နောက်ပိုင်းက32တင်တာရှားသွားပြီ64ချင်းဆိုတော့ပြန်သုံးလို့ရတယ်အဲဆိုတော့ကျွန်တော်တို့ဒီမှာ 2B fail ဆိုပြီးတော့ဒီမှာ folder အသစ်လေးပေါ်လာတယ် backup ထုတ်ပြီးတကားလားစုစုပေါင်း driver ဒီကောင် 1.46 gig backup ထုတ်ပေးလိုက်တယ်အဲဆိုကျွန်တော်တို့ Windows update တွေ driver ပြန်ရှာ down တာတွေလုပ်စရာမလိုတော့ဘူးဒီထဲမှာဒါကျွန်တော်တို့ရဲ့ USB driver system driver display camera အကုန်ပါသွားပြီအဲဆိုကျွန်တော်တို့ printer driver တွင်းထားမယ်ဆိုလဲ printer driver ဒီမှာလာပါမယ်ဆိုတော့အဆင်ပြေတယ်အဲဆိုပြန်သွင်းမယ်အခုကျွန်တော်တို့ Windows အသစ်တင်လိုက်တဲ့ထားလိုက်ဘာ driver မှမရှိတော့ဘူးပြန်သွင်းမယ်ဆိုရင်လည်း double driver ပြန်ဖွင့်ပြီးတော့ကျွန်တော်တို့ restore နှိပ်မယ်ပြီးရင်ကျွန်တော်တို့ no အဲ့မှာတော့ run as admin နဲ့ run high နဲ့ run as admin နဲ့ကျွန်တော်တို့တစ်ချက်ပြန်ဖွင့်ပေးမယ်เนาะပြီးရင် restore ကိုနှိပ်မယ် locate backup ပေါ့เนาะ locate backup မှာကျွန်တော်တို့ other location ကိုရွေးပြီးတော့ခုနတော့ငါဒီ 2B fail ပေါ့เนาะ 2B fail okay နှိပ်ပြီး okay ပေးမယ်ပြီးရင် restore now မှာဟိုကွာ restore လုပ်မဲ့အချိန်မှာအမှန်ချစ်အဖြုတ်တက်เนาะကိုမပါစေချင်တဲ့ driver မသွင်းချင်တဲ့ driver ဆိုရင်လည်းအမှန်ချစ်အဖြုတ်တက်လုပ်ပြီးတော့ပြန်ပြီးတော့ restore နှိပ်လို့ချပါတယ်အဲ့ဒါဆိုတော့ဒီ video လေးကတော့ဒီလောက်ပါပဲဒီ video ထဲမှာဒီလိုမျိုး driver backup restore လေးအဆင်ပြေကြောင်းစမ်းသပ်ပြီးအဆင်ပြေကြောင်းလေးကိုကျွန်တော် video ရိုက်ပြီးပြပြလိုက်ခြင်းဖြစ်ပါတယ်အဲ့ဒါဆိုတော့ကျွန်တော်ကြော်ညာလေးတစ်ခုနဲ့မိတ်ဆက်ပေးခြင်းတယ်အဲ့ဒါကျွန်တော်ရဲ့ဒီ mobile phone service ပြုပြင်ဗမာလိုရှင်းပြထားတဲ့ group ဖြစ်တဲ့ဒီလိုမျိုး service ပိုင်းဆိုင်ရာ video လေးတွေတင်ပေးထားတဲ့ group ဖြစ်တယ်အဲ့ group ကိုမိတ်ဆွေတို့ join ချင်တယ်ဆိုရင်တော့မြန်မာငွေ2000ခွဲကျပ်ထဲနဲ့ join လို့ရပါပြီအရင်တော့ကျွန်တော်9000သတ်မှတ်ထားပေမဲ့အခုချိန်မှာမြန်မာငွေ2000ခွဲကျပ်ထဲနဲ့ join လို့ရအောင်ကျွန်တော်လုပ်ပေးထားတယ် group type ကတော့ Facebook group type ဖြစ်တယ် Facebook မှာ video လေးတွေတင်ပေးထားတယ်မိတ်ဆွေတို့အားတဲ့အချိန်တိုင်း
ဒီ service post လေးတွေကိုလေ့လာချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ messenger link ကိုတစ်ချက်နှိပ်ပြီးတော့ဆက်သွယ်လို့ရပြီဆိုတဲ့အကြောင်းကိုပြောရင်းနဲ့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာ